ချင်းမိုင်မှာကျွန်တော်အကြိုက်ဆုံးအိမ်ယာ project တစ်ခုရှိတယ်ဒီအိမ်ယာကရောင်းကောင်းလို့ကျွန်တော်ကြိုက်တာမဟုတ်ကျွန်တော်ကြိုက်လို့ကိုရောင်းအောင်ကောင်းတာခုကျွန်တော်ရောက်နေတဲ့အိမ်ယာကကျွန်တော်အကြိုက်ဆုံးအိမ်ယာ project ချင်းမိုင်မြို့မှာပေါ့နော်ဒီအိမ်ယာက city park ကျွန်တော်ဒီချင်းမိုင်မှာအိမ်ယာရောင်းတာဆိုလို့ရှိရင်ဒါနဲ့ဆိုလို့ရှိရင်တစ်နှစ်ထဲဝင်လာပြီပေါ့နော်အဲ့တော့ဒီတစ်နှစ်အတွင်းမှာဒီ city park ရဲ့ပြောင်းလဲမှုကြီးကဘယ်လောက်ထိမြန်လဲဘာတွေကကောင်းသွားလဲဘာတွေကဆိုးလာလဲကျွန်တော်ဒီနေ့လိုက်ပြပေးမယ်အခုလက်ရှိကျွန်တော်ရောက်ရှိနေတာကဒီအိမ်ယာဝင်းထဲမှာအကြီးဆုံးတဘာဝရေကူးကန်ပေါ့နော်ဒီ project ကချင်းမိုင်မြို့မှာအကြီးဆုံးအိမ်ယာ project ဖြစ်တယ်ဒီထက်ကြီးတဲ့အိမ်ယာ project လည်းအခုလက်ရှိမှာမပေါ်သေးဘူးပေါ့နော်ဒီရေကူးကန်ရဲ့အကျယ်ပဲက9000 square meter ရှိတယ်ဟိုဘက်ဘီနာလေးမှာဆိုလို့ရှိရင်သူက international ဟိုအကြောင်းရှိတယ်အဲ့တော့ဒီမှာဝယ်မယ်နေမယ်ကလေးလည်းရှိတယ်ဆိုလို့ရှိရင်ကကျောင်းတက်ဖို့ဘာညာအဝေးသွားကြမလို့အိမ်ယာဝင်းထဲမှာယူပဲပြီးရင်ဒီအရှိမ community mall ကလာမယ့်2နှစ်မှာဆောက်မယ်နောက်တစ်ခုကအရေးကြီးဆုံးအချက်က transportation ကျွန်တော်တို့ချင်းမိုင်မှာကသူက rain နဲ့သွားတဲ့ခါကြတော့လေလမ်းတွေကအဲ့လိုအဝိုင်းနေဖြစ်တယ်တနေရာနဲ့တကယ်လည်းမြေပုံမှာကြီးလိုက်ရင်နီးလေး9မိနစ်နဲ့ရောက်မယ့်နေရာမှာသူကဒီအဝင်းကြီးကိုပတ်ရတဲ့ခါကြတော့10မိနစ်လောက်မောင်းရတယ်အဲ့ဒီတော့ဒီချင်းမိုင်မှာဒီ city park ရဲ့ဝင်းထဲမှာလမ်းတစ်ဖောက်ဖို့ရှိတယ်ဒီလမ်းကဘယ်လိုလဲဆိုတော့ဒီမြို့လယ်ကိုဒဲဖောက်ပါအဲ့တော့ကိုကဒီအိမ်ယာဝင်းထဲမှာဝယ်ထားရဲဆိုလို့ရှိရင်မြို့ထဲသွားဆိုလို့ရှိရင်ဒီအဝိုင်းတွေပတ်နေစရာမလိုတခါလဲမြို့ထဲကိုတန်းရောက်သွားမှာဒါသူရဲ့အသာချက်တစ်ခုပြီးရင်ဒီအရှိမဝင်းထဲမှာဆိုလို့ရှိရင် 7-Eleven တို့ဒီစားတောက်ဆိုင်တွေဘာညာပေါ့နော်အစုံရှိရယ်ကျွန်တော်စားရောက်တုန်းကလွန်ခဲ့တဲ့တစ်နှစ်တုန်းကဆိုလို့ရှိရင်ဒီမှာက 7-Eleven အောင်မရှိသေးဘူးဒီတစ်နှစ်အတွင်းမှာဒါဖြစ်ပေါ်လာတဲ့အရာတွေပေါ့နော်အဲ့ဒါလေးကျွန်တော်လိုက်ပြပေးမယ်အခုဒါဆိုလို့ရှိရင်ဒီမှာ16ဘတ်ကြိုက်တာယူ16ဘတ်ဆိုင်တို့အဝတ်လျှော်ဆိုင်တို့ပြီးသွားလို့ရှိရင်ဒီမှာထီးဆိုင်တွေ 7-Eleven တွေအကုန်လုံးကဒါအိမ်ယာဝင်းထဲမှာပေါ့နော်အဲ့တော့ဒါလက်ရှိမှာတိုးတက်လာတဲ့အရာလေးတွေပေါ့နော်နောက်တစ်ခုကကျွန်တော်အိမ်ယာဝင်းတွေကိုလိုက်ပြပေးမယ်အိမ်ယာဝင်းတွေကဒီမှာစုစုပေါင်းက9ခု6ခုလောက်ရှိတယ်ဝင်းတဝင်းထဲမှာကိုလေကျွန်တော်အရင်ဆုံးပြပေးမှာကကျွန်တော်မိတ်ဆွေဝယ်သွားတဲ့အိမ်လေးကိုကျွန်တော်လိုက်ပြပေးမယ်အခုဒါဆိုလို့ရှိရင်ဝင်ချင်းမှာပဲအိမ်ယာဝင်းနှစ်ခုရှိရယ် Osrin ပေါ့နော် Believe series ပြီးရင်ဒီဘေးမှာကဒါတွေက shop house တွေ shop house တွေကအခုကဒီတဒန်းလုံးကအကုန်ရောင်းကုန်သွားပြီကြံမှာဆိုလို့ဒီ off plan ပေါ့နော်စောက်လို့မပြီးသေးတဲ့ဟာဒီစောက်လို့မပြီးသေးတဲ့ဟာတော့မှအခုကအပြက်လာဝယ်မယ်တဲ့ရောင်းဖို့ရှိတာက6လုံးပဲကြံတာတဝင်းလုံးမှာ6လုံးပဲကြံတာအဲ့ဒီ6လုံးကို6လုံးလာဝယ်မယ်တဲ့တယောက်ကတော့ရောက်လာပြီအဲ့ဒါတကယ်လို့သူဝယ်သွားလို့ရှိရင်တော့stock မကြံတော့ဘူးပေါ့နော်အခုကဒါကျွန်တော်မိတ်ဆွေဝယ်သွားတဲ့ Habitat series ပေါ့နော်သူက Habitat ဝင်းထဲမှာကို Believe အိမ်ဆောက်ထားတာသူက Believe နဲ့ Habitat ကဘာကွာလဲဆိုလို့ရှိရင် Believe ကသူကဈေးတန်းက9တန်း6တန်းလောက်ကနေစတယ် Habitat ကလည်းကျတော့သူက9တန်း8တန်းလောက်ကနေစတယ်ဟိုကွာတာပေါ့နော်ဈေးတန်းကွာတယ်အိမ်မှာသုံးထားတဲ့ပစ္စည်းတွေကွာတယ်အခုကသူက Believe series မှာကရောင်းဖို့မရှိတော့ဘူးကျွန်တော်မိတ်ဆွေဝယ်သွားတုန်းကသူကဘတ်9တန်းကျော်နဲ့ရသွားတာ9တန်းခွဲပေါ့နော်9တန်းခွဲနဲ့အခုကဒီအသစ်ထပ်ဆောက်ဖို့ Believe series ရှိတယ်ဒါပေမဲ့သူ့ရဲ့စမဲ့ဈေးက6တန်း9တန်းလောက်နဲ့စပါအဲ့တော့ဒီ9တန်းခွဲဆိုတဲ့ဈေးကလေလုံးဝမရနိုင်တော့ Habitat ထဲမှာဆိုလို့ရှိရင်လည်းအခုဆိုရင်ဒီ8တန်းလောက်ကနေစတယ်ပေါ့နော်ဒီ Habitat ဆိုတာကလည်းတည့်တဲ့အတိုင်းပဲသူက luxury project ဆိုတော့8တန်းဆိုလို့ရှိရင်တော့မှဒါအိမ်လေးကသေးတယ်လို့ပြောလို့ရမယ်9တန်း10တန်းလောက်မှအိမ်လေးကကြီးမှာအခုဒါ Habitat ထဲက Believe series ပေါ့နော်ဒါအခုလွန်ခဲ့တဲ့တစ်နှစ်လောက်ကဆိုလို့ရှိရင်ဒါကြီးကမြေကြီးတောင်မှလုံးဝဟိုလိုမျိုးကြီးမြေကြီးအကျန်းမြက်တွေပါတွေတောင်တိတ်မရှိအခုဆိုရင်ကြည့်လိုက်ဒါအခုဟိုပန်းချန်လေးတွေ garden လေးတွေနဲ့လုံးဝစစ်စီကားဖြစ်သွားပြီအေးချမ်းလေးဟိုတစ်ပစ်နေရလဲတော်တော်လေးစိုက်ကြတယ်ဒီအိမ်ရဝင်းကအဲ့တော့သူ့ရဲ့ feeling လေးကတော်တော်လေးကောင်းတယ်အခုဒါဒီအိမ်လေးတွေပေါ့နော်ဒီအိမ်ကသူကအရင်တော့ off plan ဆိုတာကလုံးဝမြေကြီးအိမ်နေဆိုအခုဆိုလုံးဝဟိုလာပနေရောပဲသူ့ရဲ့ဝင်းလေးကလည်းตายရတယ်အိမ်လေးကလည်းအခုဆိုဒါလက်ရှိစောင့်နေတော့မယ်တချို့ဆိုရင်တော့80ရာခိုင်နှုန်းလောက်ပြီးသွားပြီပေါ့နော်တချို့ကျတော့90ရာခိုင်နှုန်းလောက်ပြီးသွားပြီအခုဒီအိမ်ကကျွန်တော်ရောင်းထားတဲ့အိမ်တွေထဲကတစ်လုံးပေါ့နော်ဒီအိမ်လေးကိုကျွန်တော်ပြပေးချင်တာမိတ်ဆွေတို့ဒီအိမ်ကိုဘယ်လောက်ရမယ်လို့ထင်လဲဒီအိမ်ကျွန်တော်ရောင်းတော့ကဘတ်9တန်း9 3လုံး9 4လုံးပေါ့နော်9 4လုံးဈေးနဲ့ရသွားတာ9
9တန်း9000 9တန်း9သိန်း9000 9000အဲ့ဒီဈေးနဲ့ရသွားတာအဲ့တော့အခုဆိုလို့ရှိရင်ဒီအိမ်ကမရတော့သူက6တန်းကျော်သွားပြီဒီမှာကသူကမြက်ခင်နဲ့လာမှာအခုကဒါဆောက်လုပ်ရေးပုံစံဖြစ်နေတော့ပဲပေါ့နော်ဒီအနောက်မှာမြက်ခင်ဒီမှာမြက်ခင်သူအိမ်ဝယ်တဲ့ရည်ရွယ်ချက်ကပါလဲဆိုလို့ရှိရင်ဒီမှာသူကဟိုမြေပိုလေးလိုချင်တာမြေပိုလေးကိုမှသူကဒီမှာအိမ်ထက်ဆောက်မယ်ပေါ့နော်အဲ့လိုမျိုးအဲ့ဒီ idea နဲ့အခုအောက်ထပ်မှာကတော့ဒီမှာအခုမြင်တွေ့တဲ့ပုံစံတိုင်းပဲသူကစောင့်နေတော့အောက်မှာအိတ်ခမ်းတစ်ခမ်းပါတယ်အပေါ်မှာအိတ်ခမ်း3ခမ်းပါတယ်ဒီဘိုးချောင်းကတော့အနောက်မှာအခုဒါစောင့်နေတယ်ဆိုတော့အိမ်တွေအကောင်လုံးကရောင်းပြီးသွားပြီဒါ belief series တွေပေါ့နော်အကောင်လုံးက habitat series ကတော့ဒီဘက်ချမ်းမှာတိုင်နေတဲ့ဟာဒီတိုင်နေတဲ့အိမ်တွေကဒါ habitat series တွေဒီဓာတ်တွေပြီးဖို့ကတော့လိုအောင်မယ်နောက်ထပ်9လ6လလောက်လိုအောင်မယ်အဲ့တော့ဒီအခုမြင်နေရတဲ့ပုံစံကတော့ကြည့်တိုက်ဆိုလို့ရှိရင်နည်းနည်းရှုပ်ရှက်ခတ်နေတာပေါ့နော်သူကစောင်းနေတယ်ဆိုတော့ပုံစံနဲ့ဒါပေမဲ့နောက်ထပ်4လ5လလောက်ဆိုလို့ရှိရင်ပြန်လာကြည့်လိုက်ဒီဒါအကောင်လုံးကလေတစ်ပင်တွေနဲ့အဝိုင်းပတ်တွေနဲ့လုံးဝစိမ့်ဆိုသွားပြီအခုနကျွန်တော်ဝင်ချင်းမှာပြတဲ့ပုံစံမျိုးလေးအဲ့ဒီအနေအထားမျိုးလေးကိုမြင်ရမှာဒီအိမ်ယာ project ကိုကျွန်တော်ကဘာလို့ကြိုက်တာလဲဘာလို့မိတ်ဆွေတွေကိုဝယ်ဖို့ဟိုအကြံပေးတာလဲဆိုလို့ရှိရင်သူကဒီထက်ဖွံ့ဖြိုးတိုးတက်ဖို့အလားအလာတွေအများကြီးရှိရယ်ဘာလို့လဲဆိုလို့ရှိရင်ဒီလိုဘတ်9တန်းကျော်ဈေးတန်းကလေးကဒီလိုမျိုးနေရာမျိုးမှာဝယ်ထားတယ်နောက်တစ်ချိန်မှာကိုကဒီနေရာက6တန်း9တန်းလောက်ဖြစ်လာမယ်ဆိုတော့အလားအလာကိုကျွန်တော်မြင်ရတယ်ပေါ့နော်အခုလက်ရှိမှာကျွန်တော်လောလောလတ်လတ်ပြသွားသလိုမျိုး9လေးလုံးဈေးနဲ့ဝယ်သွားတဲ့အခန်းကအခုဆိုလို့ရှိရင်သူက6တန်းလောက်ဖြစ်နေပြီဒါတော့ဟိုစောက်နေတုန်းကာလပဲရှိသေးတယ်တကယ်လို့စောက်ပြီးသွားပြီနောက်9နှစ်6နှစ်9နှစ်ဆိုလို့ရှိရင်ကဒီဘက်ခြမ်းမှာကျင်းတွေပေါက်ကတော့ဈေးတက်ဖို့ရှိရပြီးရင်ဟိုအကြီးဆုံးအိမ်ယာဝင်းဆိုလို့လည်းသူပဲရှိတာဘာလို့လဲဆိုလို့ရှိရင် Osrin ဆိုတာကလက်ရှိမှာသူတို့ဟိုအကြီးဆုံး developer ပေါ့နော်အဲ့တော့သူ့ရဲ့ project တွေတော်တော်များများကနေရာကောင်းတယ်ဈေးတန်တယ်အဲ့လိုမျိုးနေထားအောင်မြင်ရတယ်အဲ့တော့ဟိုတခြား project တွေလည်းရှိတယ်တကယ်လို့ကိုကကြည့်ရှင်တယ်ဆိုလို့ရှိရင်ကျွန်တော်ကတော့ပြပေးတယ်အကုန်ပြပေးတယ်ဟိုမိတ်ဆွေတို့နဲ့လုံးဝကိုက်ညီမဲ့အရာ budget နဲ့ solution နဲ့ budget နဲ့ဟိုအတင်းတော်ဆုံးဖြစ်မဲ့အိမ်ယာတွေကိုကျွန်တော်ရွေးချယ်ပြီးပြပေးတယ်ဒါပေမဲ့လက်ရှိမှာကတော့ကျွန်တော်ပြောချင်တာဘတ်ကို9တန်းခွဲလောက်နဲ့သုံးမယ်အခုဆို6တန်းလောက်ပေါ့6တန်းလောက်နဲ့သုံးမယ်ဆိုလို့ရှိရင်တော့ဒီအိမ်ယာလေးကိုနံပါတ်1ဦးစားပေးပြီးတော့ကြည့်ဖို့ကျွန်တော်ကတော့ပြောချင်ပါတယ်ဟုတ်ကဲ့ဒီထက်ပို့ပြီးတော့သိချင်တဲ့အိမ်ယာ project လေးတွေကိုလိုက်ကြည့်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ဆက်သွယ်မြင်လို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်